တော်တော်ကိုလက်ရှိပြည်မနိုင်ငံမှာမြန်မာနိုင်ငံမှာထုတ်ပေါ်နေတဲ့တက်ပွဲတွေကြောင့် PDF ထောက်ပံ့ယူပေါ့နော်ဒီ PDF အများစုကတော့ PDF တွေနဲ့ဖြည့်ပေးကြောင်းတွေထောက်ပံ့နေကြတာဖြစ်ပါတယ်အလောက်တနည်းကတော့23ရက်10လပေါ့ခင်ဗျာအညီရလောက်တာပါဒီနဝနခေါ်ဖင်ဟိုတလာလုံးကနောက်ကပုံလုံးကမှာလောက်တာပါခင်ဗျာထားရောက်မြန်မာနိုင်ငံသားတွေစုပေါင်းပြီးလောက်တာလည်းဖြစ်ပါတယ်ကျွန်တော်တို့တိုင်းသားပေါ့ဆိုဒီလိုဒီမျိုးတွေတင်တာဥဆောင်မှုလို့တာပါဘလုံးတင်ရောအားလုံးမပြည့်တော်တို့အားလုံးမအားရကျော်တော့တော့တက်ရောက်ပါတယ်ခင်ဗျာတမ်ဝီ2000ကျော်တမ်ဝီ4600ကျော်တော့ရရှိပါတယ်လေအရင်ကဒီလိုပွဲစီကိုအရင်ကဒီလိုပွဲစီလုပ်ဖြစ်ပါတယ်ဒါငါးချိန်မှလောက်တာဖြစ်ပါတယ်ခင်ဗျာအဲ့မှာဂီတာတွေအနေနဲ့ဒီလိုပွဲတွေကိုဒီကနေ့ခဏခဏလုပ်ပြီးတင်နေရတာနော်လုပ်ပြီးတော့ဟိုပပန်းဒီမာတီတွေအဒီကအေးပါတဲ့နေရာတွေဒီမှာစီပီရှောင်းတွေပဲဒီပီဒီရဲ့ပီဒီရဲ့ထောက်ပို့တွေကိုပြေထောက်ပံ့ပေးသေးပါတယ်ထောက်ပံ့ပေးကြည့်မှာခင်ဗျာတော်လည်းရင်ဖွဲ့နေရတယ်ကျွန်တော်တို့နေရာတွေထောက်ပို့ပြီးတဲ့အဲဈေးကတွေကြီးဘိုးတွေကိုတွေးရှိကြည့်တွေးရှိကြည့်အောင်ချပေးခြင်းနဲ့ကျွန်တော်ပွဲတင်ပါတယ်ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်